ဒီကနေ့မှာကျွန်တော်အတူတကွခွန်အားယူဖို့ရန်အတွက်ပြင်ဆင်ထားတဲ့နှုတ်ကပတ်တော်ကတော့ကျွန်တော်တမန်တော်ဝိထုအခန်းကြီး3အခန်းငယ်တစ်ကနေ3ဖြစ်ပါတယ်တမန်တော်ဝိထုအခန်းကြီး3အခန်းငယ်တစ်ကနေ3ဖြစ်ပါတယ်ကျွန်တော်တွေ့ပြီးစမ်းအတူတကွဖတ်ရအောင်တင်းနှစ်3ထိုအခါပထနာပြုရသော3ချက်တည်းအချိန်၌ပေတရုနှင့်ယောဟန်တို့သည်ဗိမာန်တော်သို့တက်ကြသည်ရှိသောအမိဝမ်းတွင်ကပင်ခြေမစွမ်းသောသူတစ်ယောက်ကိုသူတစ်ပါးတို့သည်ထမ်းလျက်လာကြ၏ဗိမာန်တော်သို့ဝင်သောသူတို့မှစွန့်ကြဲခြင်းကိုခံစေခြင်းကတင့်တဲ့အမိရှိသောတက္ကနာမှထိုသူကိုထားလေရှိ၏ပေတရုနှင့်ယောဟန်တို့သည်ဗိမာန်တော်သို့ဝင်မီလာကြသည်ကိုထိုသူသည်မြင်လျင်စွန့်ကြဲပါဟုထောင်းလေ၏ကျောင်းဒီနေရာမှာကျွန်တော်ဘယ်သူအကြောင်းတွေ့ရတယ်လဲဆိုတော့ကျွန်တော်အမိဝမ်းတွင်ကပင်ခြေမစွမ်းသောလူတယောက်ရဲ့အသက်တာကိုကျွန်တော်မြင်တွေ့ရတာဖြစ်တယ်။ဆိုတော့ကျွန်တော်ပြီးခဲ့တဲ့ကျွန်တော်2023ပေါ့နော်ကျွန်တော်စက်တင်ဘာ16ရက်နေ့ကျွန်တော်လူငယ်စီစဉ်စနေနေ့မှာပေါ့နော်ကျွန်တော်ဒီအရှိမကျွန်တော်ထိုင်ရင်းနဲ့ဘုရားကဒီအကြောင်းအရာလေးနဲ့ကျွန်တော်ကိုစကားပြောတာဖြစ်တယ်။ဆိုတော့ဒီအကြောင်းအရာကိုကြည့်တဲ့အခါမှာအဲ့ဒီအကြောင်းအရာကိုကျွန်တော်စင်ချင်ရင်းနဲ့ဘုရားကဘာပြောတယ်လဲဆိုတော့ငါသားငါကတင်းရဲ့အခြေအနေကိုပြောင်းလဲပေးခြင်းတယ်။တင်းရဲ့နေရာကိုရွှေ့ပေးခြင်းတယ်ဆိုပြီးဘုရားကကျွန်တော်ကိုပြောတာဖြစ်တယ်။ဆိုတော့ဒီနှုတ်ကပတ်တော်အပြင်ပေါ့နော်။ဆိုတော့ဒီနှုတ်ကပတ်တော်ဒီတမန်တော်ဝိထုအခန်းကြီး3အခန်းငယ်တစ်ကနေ3ဆက်ပြီးတော့ဖတ်မယ်ဆိုရင်တော့ကျွန်တော်17တိတော့ဒီအကြောင်းအရာကိုကျွန်တော်မြင်တွေ့ရတာဖြစ်တယ်။ဒါဆိုတော့အကုန်လုံးတော့ကျွန်တော်မဖတ်တော့ဘူးဆိုတော့ဒီခုနဖတ်သွားတဲ့တင်းနဲ့3ထဲမှာကြည့်တဲ့အခါမှာအမိဝမ်းတွင်ကပြအခြေမစွမ်းတဲ့သူရဲ့ပုံကိုတယောက်ရအကြောင်းကိုတွေ့ရတာဖြစ်တယ်။ဒီကနေ့အဲ့ဒီလူကအသက်တာကိုကြည့်တဲ့အခါမှာသူကအမိဝမ်းတွင်ကပင်ခြေမစွမ်းသောသူဖြစ်တဲ့အတွက်ကြောင့်သူရဲ့အလုတ်ကဘာလဲဆိုတော့သူကဘာမှမလုပ်နိုင်တဲ့အတွက်နေ့တိုင်းမှာသူဘာလုပ်ရလဲဆိုတောင်းစားရတယ်လူတွေစီကအကူအညီတောင်းရတယ်လူတွေစီလူတွေရဲ့မဆာချင်းလူတွေရဲ့ကူညီထောက်ပံ့ခြင်းကိုသူကအမြဲတမ်းလိုအပ်တာဖြစ်တယ်ဆိုတော့ဒီမှာကြည့်တဲ့အခါမှာအခန်းငယ်တင်မှာထိုအခါပထနာပြုရသောသုံးချက်တည်းအချိန်၌ပေတရုနှင့်ယောဟန်တို့သည်ဗိမာန်တော်သို့တက်ကြသည်ရှိသောတနစ်သောအချိန်မှာပေတရုနှင့်ယောဟန်ပထနာပြုရသောအချိန်သူတို့အတွက်ဆူတောင်းဖို့ရန်အတွက်အချိန်၌ရောက်လာတဲ့အခါမှာသူတို့ပေတရုနှင့်ယောဟန်ဘာလုပ်တယ်လဲဆိုတော့အဲ့ဒီဂျေရုဆလင်ဗိမာန်တော်ကိုသူတို့ရောက်လာတာဖြစ်တယ်ရောက်လာတဲ့အခါမှာသူတို့အဲ့ဒီတမန်တော်နေရောက်ကဘသူ့ကိုတွားတွေ့တယ်လဲဆိုတော့ဗိမာန်တော်ရဲ့တက္ကနာမှာတင့်တယ်ဆိုတဲ့အမိရှိတဲ့တက္ကနာမှာတောင်းစားဖို့ရန်အတွက်အမိဝမ်းတွင်ကပင်ခြေမစွမ်းတဲ့သူကိုသူ့တငယ်ချင်းတွေကထမ်းလာပြီးတော့တည်ပြီးတော့အဲ့ဒီတက္ကတင့်တယ်ဆိုတဲ့တက္ကနာမှာသူ့ကိုအမထိုင်ခိုင်းတယ်နေရာပေးတယ်သူ့ကိုထိုင်ခိုင်းတယ်ဘာဖြစ်လို့လဲဆိုတော့အဲ့နေရာမှာလူတွေလာတဲ့အခါမှာတောင်းစားဖို့ရန်အတွက်အဆင်ပြေတဲ့နေရာကိုထားထားတာဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်တင့်တယ်ဆိုတဲ့တက္ကနာမှာမတင့်တယ်တဲ့လူခြေမစွမ်းတဲ့လူကရောက်နေတာဖြစ်တယ်။ဒါပေမဲ့အဲ့ဒီအကြောင်းကိုကျွန်တော်စင်ချင်ရင်းနဲ့ဖခင်ကအဲ့ဒီလူအားဖြင့်ဘုရားကမြားကြီးစကားပြောတာဖြစ်တယ်။အဲ့ဒီလူကခြေမစွမ်းသောသူအမိဝမ်းတွင်ကပင်ခြေမစွမ်းသောသူမပြည့်စုံသောသူဖြစ်တယ်။ချို့တဲ့သောသူဖြစ်တယ်။လူတွေရဲ့ဘေးကင်းခြင်းကူညီခြင်းအားဖြင့်သာလျှင်အသက်ရှင်နိုင်တဲ့ဘဝဖြစ်ပေမဲ့သူရဲ့ရွေးချယ်မှုနေရာမှန်နေတာဖြစ်တယ်သူရဲ့ဆုံးဖြတ်ချက်ကမှန်နေတာဖြစ်တယ်သူရောက်နေတဲ့နေရာကမှန်ကန်သောနေရာဖြစ်တယ်ကျွန်တော်စဉ်းစားတယ်အကယ်၍သာကျွန်တော်ဆိုရင်ဘယ်နေရာမှာတောင်းမိမလဲကျွန်တော်တချို့သောဆိုရင်ကျွန်တော်ဒီအပြင်မှာပေါ့နော်ကျွန်တော်ရန်ကုန်မြို့မှာလည်းကျွန်တော်တည်တယ်တချို့တောင်းစားသောသူတွေဆိုရင်ဘယ်နေရာမှာတောင်းတတ်လဲဆိုတော့လူတွေများတဲ့နေရာလူတွေစီကားတဲ့နေရာဈေးတွေမှာတောင်းတယ်လမ်းဆုံလမ်းဝတွေမှာလူတွေစီကားတဲ့နေရာမှာတောင်းကြတယ်။ဒါပေမဲ့အဲ့ဒီချင်းဒီချမ်းစာထဲမှာရှိတဲ့ချီမစွမ်းသောသူရဲ့အတ္တတာကိုကြည့်တဲ့အခါမှာသူကလူတွေများတဲ့နေရာဈေးတွေမှာ तू မတောင်းဘူး။လမ်းဆုံလမ်းဝတွေမှာ तू မတောင်းဘဲနဲ့အဲ့ဒီဗိမာန်တော်ဖျားရဲ့ဖျားကိုရှ िख ိုးဖို့ရန်အတွက်ဖျားကိုရှ िख ိုးပြို့ရန်အတွက်လာကြတဲ့လူတွေမြင်လို့ရအောင်ဗိမာန်တော်နားမှာတောင်းစားတဲ့အခါမှာဒီကနေ့အဲ့ဒီအရာကလေအချိန်တနေ့တော့အချိန်မှာဖျားလူတွေရောက်လာတဲ့အခါမှာသူ့ဘဝအတ္တကိုပြောင်းလဲစေတော့ရွှေ့ပြောင်းလိုက်တဲ့အချိန်တွေတခုရောက်လာတာဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်အတ္တထဲမှာကျွန်တော်ခွန်အားပေးခြင်းတဲ့အရာဖျားကဘာပြောလဲဆိုတော့ဒီကနေ့သင်ရဲ့အချိန်တွေကဘယ်လိုအချိန်တွေရှိသလဲအ
ဲ့ဒါကပထမဆုံးအရေးကြီးတာမဟုတ်သေးဘူးတင်ဘလို့ဖြစ်နေတယ်လဲဆိုတဲ့အရာပေါ်မှာလည်းအရင်ဆုံးအရေးကြီးတာမဟုတ်သေးဘူးတင်ဘယ်နေရာမှာရှိတယ်လဲတင်ဘာတွေနဲ့အချိန်ယူနေတယ်လဲဘယ်အရာနဲ့အချိန်ကုန်နေတယ်လဲဆိုတဲ့အရာကကျွန်တော်အသက်တာထဲမှာအရေးကြီးဆုံးဖြစ်တယ်တင်ဘဝမှာပြည့်စုံပေမဲ့အရာရာစုံလင်ပေမဲ့တင်ရှိနေတဲ့နေရာကမမှန်ကန်ဘူးတခြားသောနေရာပွဲတွေလောကအရာတွေနဲ့ပျော်ပါနေတဲ့နေရာတော်လကောင်းဘယ်လိုပြောလောင်းကစားတွေရှိတဲ့နေရာနိုင်ကလပ်တွေရှိတဲ့နေရာစသဖြင့်လောကလူသားတွေပျော်ပါတဲ့နေရာမှာတင်ရှိနေတယ်ဆိုရင်တင်ဘဝကပြည့်စုံသောအတ္တတာဖြစ်ပေမဲ့တင်ကတင်ရဲ့အခြေအနေကပြောင်းလဲမှာမဟုတ်ဘူးဒါပေမဲ့တင်ဘဝမပြည့်စုံပေမဲ့ခုနလိုကျန်းစာထဲမှာခြေမစွန်းချင်းစွန့်အတော်သူကဲ့သို့မစုံလင်တော်သူဖြစ်ကောင်းဖြစ်လိမ့်မယ်ဒါမှတင်ရှိတဲ့နေရာကဗိမ္မာန်တော်ထဲဖြစ်တယ်ဖျားနဲ့အချိန်ယူနေတယ်ဖျားနဲ့အနည်းဆုံးနေရာမှာတင်ရှိနေတယ်ဆိုရင်တနေ့အချိန်တန်တဲ့ခါမှာတင်ဘဝကအမတန်မှလပတဲ့အချိန်နေအောင်မြင်တော်အတ္တတဖျားသခင်အလိုတော်ရှိတဲ့အတ္တတဖြစ်ဖျားသခင်ပြောင်းလဲပေးမှာဖြစ်တယ်ဟာလေလုယာဒီနေ့ဒီလူအားဖြင့်ကျွန်တော်ဘုရားကကျွန်တော်ကိုစကားပြောတယ်ဒီသူတောင်းစားတဲ့နေရာကဗိမ္မာန်တော်နားမှာဖြစ်တယ်။ဖျားရှိခိုးဖို့ရန်အတွက်ဖျားရဲ့လူတွေရောက်လာတဲ့အခါမှာသူ့ကိုမြင်ဖို့ရန်အတွက်သူဗိမ္မာန်တော်အဲ့ဒီယူဒခင်မှာယူခင်မှာကြတော့ဘာဖြစ်လဲဆိုတော့ခြေဆွနဲ့သူတွေအင်္ဂါမပြည့်စုံတဲ့သူကဗိမ္မာန်တော်ထဲမှာဝင်လို့မရအောင်။ဘာဖြစ်လို့လဲဆိုတော့ဂျိုးကဂျူးလူမျိုးခေါင်းဆောင်တွေဘာသာရေးခေါင်းဆောင်တွေကအမတန်မှကြီးစိုးနေတဲ့ကာလဖြစ်တဲ့အတွက်ကြောင့်သူတို့မှာဗိမ္မာန်တော်ထဲမှာဖျားကိုလွတ်လွတ်လပ်လပ်ကိုးကွယ်ချီးမွမ်းခွင့်မရှိဘူး။ဒါပေမဲ့အဲ့ဒီအခြေအနေကသူမရှိပေမဲ့သူကဗာဗိမ္မာန်တော်ထဲမှာမဝင်ရပေမဲ့ဗိမ္မာန်တော်နဲ့အနီးဆုံးဗိမ္မာန်တော်ရဲ့တကားနာမှာတင့်တယ်ဆိုတဲ့တကားနာမှာသူတောင်းစားတယ်။အဲ့လိုပဲဖျားရဲ့အနီးဆုံးမှာသူတောင်းစားတယ်။ဒါကြောင့်တော့ကျွန်တော်ဒါကြောင့်လူငယ်တွေလည်းခွန်အားပေးတယ်။ကျွန်ရှိတဲ့နေရာကအမတန်မှအမှန်ကန်ဖို့လိုတယ်။ကျွန်တော်ဘာပဲအရာနဲ့ကျွန်တော်အချင်းယူနေတယ်လဲဆိုတာကအမတန်မှအရေးကြီးတာဖြစ်တယ်။အဲ့ဒီလူကတောင်းစားနေတာတောင်မှသူနေရာမှန်ကန်ဖို့လိုတယ်နော်။ကျုပ်တခါလေတောင်းတဲ့ခါမှလည်းဘယ်လိုပြောမလဲ။ဟိုနေရာမှန်ဖို့လိုတယ်လို့ကျွန်တော်ဘယ်လိုပြောမလဲ။ဖျားအแทမှာဖြစ်ဖို့လည်းလိုတယ်ပေါ့နော်။ဒါကြောင့်ဒီလူကတောင်းစားတော့သူဖြစ်ပေမဲ့သူတောင်းတဲ့နေရာကမှန်ကန်သောနေရာဖြစ်တယ်။အဲ့ဒီအချိန်မှာဘာဖြစ်လဲဆိုပေတူနဲ့ယူယောဟန်ကရောက်လာတယ်ရောက်လာတဲ့အခါမှာသူလဲမျောလင့်ကြီးစွာနဲ့စွန့်ကျဲပါဆိုပြီးပေတရုနဲ့ယောဟန်ကိုသူတောင်းတယ်တမ်းအဲ့ဒီချိန်မှာပေတရုနဲ့ယောဟန်ကဘာပြောလဲဆိုတော့ထိုသူကိုစစ်စစ်ကြည့်ရှု၍ငါတို့အားမျောကြည့်လောဟုဆိုလျင်ထိုအဲ့ဒီချိန်မစွမ်းတဲ့သူကတဆုံတစ်ခုရမည်ဟုမျောလင့်သောစိတ်နဲ့စိတ်ထင်နေနဲ့အဲ့ဒီတမန်တော်နှစ်ယောက်ကိုသူမျောကြည့်တယ်အဲ့ဒီချိန်မှာပေတူးနဲ့ယောဟန်ကဘာပြောလဲဆိုတော့အခန်းငယ်6မှာပေတူးကလည်းငါ၌ရွှေငွေမရှိရှိသည့်အရာကိုတင်အားငါပေးမည်ဟုနာဇရက်မြို့သားယေရှုခရစ်တော်၏နာမအားဖြင့်ထား၍လမ်းတော်တော်ဟုဆိုလျက်သူ၏လက်ရလက်ကိုကင်ဆွဲချီကျလေသောခဏချင်းတွင်ခြင်းနှစ်ဖက်ဖမျက်စီတို့သည်စွမ်းအားကိုရသဖြင့်ရုတ်တရက်ထား၍မတ်တက်ရက်ပြီးလျင်လမ်းတော်လေ၏တော်လျက်ခုံလျက်ဖျားသခင်ကိုချီးမွမ်းလျက်တမန်တော်တို့နှင့်အတူဗိမ္မာန်တော်တို့ဝင်လေ၏Hallelujah. ပေတရုနဲ့ယောဟန်ကအဲ့ဒီလူကိုတွေ့တဲ့အခါမှာဗာပြောလဲဆိုတော့ငါတို့ကိုကြည်ပါဒါပေမဲ့ငါတို့မှာရွှေငွေမရှိဘူးတင်မျောလင့်တဲ့ဒီလောကအရာတွေရွှေငွေတွေယတနာတွေငါတို့မှာမရှိဘူးဒါပေမဲ့ငါတို့မှာရှိတဲ့အရာကအဲ့ဒါကအဲ့ဒီရွှေငွေထက်သာ၍တန်ဖိုးရှိတာဖြစ်တယ်စေဝါထက်သာ၍တန်ဖိုးရှိတယ်တင်လိုချင်တာထက်တာ၍ကောင်းတဲ့အရာကိုငါတို့ပေးနိုင်တယ်။အဲ့ဒါယေရှုခရစ်တော်ပဲ။ဟာလေလုယာ။ဟာလေလုယာ။ဒီကျောအသက်တာထဲမှာတကားတယ်ကျွန်တော်ကအခက်အခဲတွေကြုံတဲ့အခါမှာကျွန်တော်ရဲ့လိုအပ်နေတာကငွေရေးချေးရေးကျန်းမာဖို့အောင်မြင်ဖို့အစဉ်ပြေဖို့ပဲကျွန်တော်လိုအပ်တယ်လို့ကျွန်တော်တကားလေးခံစားတယ်။ဒါပေမဲ့ဖခင်သခင်ကလေတင်အဲ့ဒီအရာတွေအလိုအမှန်တည်တယ်ဒါပေမဲ့အရေးကြီးဆုံးတင်ပထမလိုအပ်ချက်အရာကဘာလဲဆိုတော့အဲ့ဒီအရာတွေမဟုတ်သေးဘူးယေရှုခရစ်တော်ဖြစ်တယ်ဟာလေလုယာ
Tin Yeshu Khristo ko tin ya bi tin bwa the ma tin atatta the ma Yeshu Khristo ko pai san ya shi bi soin a di a ya ka le swe ngwe nei hwe lo mya bu loka a ya re loka ma shi de tambo shi de a ya re ka nai a di tambo shi de a ya re nei nai sa lo mya de a di Yeshu Khristo the ma shi de kaung chi mingla tin pai san da phit de hallelujah hallelujah a di che ma Pedro nei Johann ka ba byo le so Nadoma she that ye shook her dog, think of payment. Nazar muta, ye shoo namana, tie it land to a law, so go, do go perkadi, chama, chingo paid up, hallelujah. Did a jungle cheat a kama? Digne, Eddie Luya, Chimaswan and Luca, a me one take a day, Chimaswan do duba. The kama lama shop who, land shop there, so that tree don't lama sheep who. Pido, Townsan, it a boa. Chini pipi me Eddie Yeshu Khristo ko yare khama tu bwa ma takama ma chong phu de yare bwa ma takama ma myin phu de ma cha phu de ma khan za phu de kaung chi mingla ko dikane Yeshu Khristo a phin tu atatta the ma khan za da phin de hallelujah hallelujah da chao din ne khu a pe chin de ya ka ba le so tin blo a chin ni shi ni de le blo a tai wai mi ta su the ka ni tin chi pin de le Chodorica, broken family gunny, G Twala red with Picompime. Mitasu a kekagani, G Twala red with Picompime. A chimney, a mumio, a keke, a mumio, tekani, G Twala red with Picompilime. Dime Eddie a jarry, a yachi zonga palazzo, the impenny yama shidale. Be a jarry net the a chain you need the lazure yaka, a madama yachi da pide. The a chinney got the buago pianes in Mamma Hopene. Achine along go beyond lepe nainaga, Piapide, ye shupide. Eddie ye shun at the aches a chase a sashibu lode. Eddie ye shun at the a change you bullure. Eddie ye shun at the atama the a ye shukote, pine san yashi bullure. Eddie Piaya miamado, she den yamati, she bullure. Najo apigine. Piaja on lava. Miamado tema la keba. The same pitching, a same pitching, we go. Machines are banned. A same pity pissy, a same pity pissy. Kansa check county pissy, Macaundi pissy. Your mother will not do in camp. Piaya payment of Gulaba. Piago chimon go quetching. No capa dog wing out in Niama in Labu Lure. In Pawin Bulure. I gave you that in Milan I was in our online garden. No capa dog in Kan you look young. YouTube they put me. ဖေ့စ်ဘွတ်ကနေပရားသခင်တွေတင်နားထောင်လို့ရချင်းမကိုကိုွယ်ချင်းတွေလိုက်ကနေတော့လောက်နားထောင်လို့ဖေရားနဲ့အချင်းယူဖို့လိုတယ်ဒီအဲ့ဒါလို့ဖေရားနဲ့အချင်းယူတဲ့အခါမှာလေအဲ့ဒီဖေရားကတင်းရဲ့အချင်းတွေကိုပြောင်းလဲစေမှာဖြစ်တယ်အဲ့ဒီဖေရားကတင်းရဲ့ဘဝကိုပြောင်းလဲစေမှာဖြစ်တယ်တင်းရဲ့မကောင်းခဲ့တဲ့အရာတွေတင်းရဲ့ချိန်ချင်းအမင်္ဂလာအားလုံးကိုဖေရားသခင်ကကောင်းချီးမင်္ဂလာအနေန
မလျှောက်ခဲ့ဘူးတဲ့သူတွေလူတယောက်ဖြစ်တယ်ဒါပေမဲ့ယေရှုခရစ်ကိုယားရှိတဲ့အခါမှာတခါမှမကြုံဘူးတဲ့ခေါင်းချင်းမင်္ဂလာမတင်တဲ့သောလူဖြစ်ပေမဲ့တင်တဲ့ဆိုတဲ့တကားနာမှာတော့မှဝင်ခွင့်မရှိတဲ့ပုံကိုဖြစ်ပေမဲ့လူတွေဘုရားကျောင်းမှာဗိမာန်တော်ကိုတွားတဲ့အခါမှာသူကတွားလို့မရဘူးတွားခွင့်မရှိခဲ့သောသူဖြစ်ခဲ့ပေမဲ့ဒီယေရှုခရစ်တော်ကိုယားတဲ့အခါမှာတင်ဘဝသူ့ရဲ့ဘဝကိုတင်တဲစေတယ်လာပစေတယ်လူတွေနဲ့တန်းသူကောင်းချင်းမြတ်ခံစားစေတယ်ဗိမာန်တော်ထဲမှာအဲ့ဒီတမန်တော်တွေနဲ့အတူဘုရားကိုချီးမွမ်းကိုးကွယ်ရသောအခွင့်ကိုရရှိတာဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာအဲ့ဒီအရာနဲ့ကျွန်တော်ဘုရားကခွန်ကျွန်တော်ကိုစကားပြောတယ်ဒီနေ့ငါသားတည့်ရဲ့အချိန်လေးကိုငါပြောင်းလဲပေးခြင်းလဲရွှေ့ပေးခြင်းလဲဒီနေ့ဘုရားနဲ့အနည်းဆုံးမှာရှိတော်သူဖြစ်ဖို့ရန်အတွက်အမတန်မှရည်ကြီးတယ်ဘုရားရဲ့နှလုံးသားကိုနှလုံးသားနဲ့အနည်းဆုံးမှာရှိတော်သူဖြစ်ဖို့ရန်အတွက်အမတန်မှရည်ကြီးတယ်မှန်ကန်သောနေရာမှာရှိတော်ရှိဖို့ရန်အတွက်အမတန်မှရည်ကြီးတာဖြစ်တယ်ဟာလေလုယာတောင်းစားတော်သူအဲ့ဒီခေတ်မှာတောင်းစားတော်သူများစွာရှိကောင်းရှိလိမ့်မယ်ဒါပေမဲ့မတူဘူးပိမှန်တော်နားမှာ तू တောင်းတဲ့အခါမှာဒီကိသူ့ရဲ့တတအခြေအနေအားလုံးကိုပြောင်းလဲစေတာဖြစ်တယ်နောက်တစ်ခုအနေနဲ့ကျွန်တော်ခွန်အားရတဲ့အရာကဘာလဲဆိုဒါဝိရဲ့တတဖြစ်တယ်ဒါဝိကဘာကြောင့် तू ရှင်ဘရင်ဤတိလလူမျိုးတွေကိုအုပ်ဆိုးတဲ့ရှင်ဘရင်နေဖြစ်ဘုရားသခင်ကသူ့ကိုအမြင့်ဆုံးချီးမြှောက်တယ်လဲဆိုရင်
तू आ ये शेर ये तापिया लोले महोबू तू अकोजी तो याँ ऐडी सिमु ठेलो काउंसाउंटी नियामा उसाउं दो तू सिमु ठेने तू तू अको तो याँ शीलो ले तू तू अटू अकुन ये शीलो तू काउंसाउं बियम चिला रा ले महोबा तू प्याने अच्छे यू खेलो पिये तू शीरे नियामा तू हाथ में तू जाऊं ताली बैठे बारे टावे या तमें तू शीरे नियामा तू बालों दे तो प्याक उच्ची मने कोकोरे प्याय काम भी चीनो को नहीं टाइम आ तू सिंचने कहीं यूरे प्याक उम्मीदन ची मने काम प्याय ये नलूंदा ने नीसा सो माशीरे प्याय लोग प्याठ लोग का यारों को तू नियाम पेबू प्याक उबे नंबर ते नियाम ठारे प्याक उचीना सिरे प्याय नलूंदा उचीना सिरे एलुमने तू शीदे नियाम टोट है मापिले साउंड टीले प्याक उची मोंचे गोगोए चे प्याक उची चीना मु पेरे खामा ऐडी काउंजी ऐशे याखत देंगो पाइंदा उसोदा प्याय बियंड कारो या बियं बियंड कारे या बियं अठमा पाइंदा उसोदा सीएम पाइंदा प्याक उतु सही चीना सेरे खामा नलोंदा को ट्वीरे खामा ऐडी प्याक अंगे मने ना हु तू को तो चाऊंदा बुआ गाने तू को शिंबियं इतिला लुमियोरे को काउंसांग उसोरे शिंबियं ने प्याद किंगा चीमियो डाप्ये हालेलुया हालेलुया ताजा जो ऐतता ठेमा प्याको चेना सीधा तू पिपुलोरे म्यामाउ दो ठेमा अच्छे युदा तू पिपुलोरे लोका यारों ठेमा अच्छे युदा तो मोह बने प्याये म्यामाउ दो ठेमा प्याने अच्छे युदा तू प्याने शौलन दो तू पिपुलो अते तिम बने याशिनी दले ऐरा परमाजों ये मचिवो तिम बाने अच्छे युनी दले तिम बारे पिके दले ऐरा रिका परमाजों ये चिरामो बने यामा बीमानो ठे मशीन इधला म्यामाउ डो ठे मेरे प्योमुई निधा तू पी इधला सूर्य याका मटामा शिची ना पी दे दिने नौका पर डो ठे मा भाप योलेस रो प्यागो सेची ने मु प्यागो न प्याता प्याद किये न लोंदा सेजो ने ट्वीट दे अखामाले बलाउताऊ काउंची पी लेस रो ये तकुले पी अपचने तो दंचे कहनी सच्चाव कहने कुने तो दं लूचिंग दो अचिंग दो को ठारा प्यादी नेत्ते तो आका तो तू इ जंदो को पे तू ने टेंटें सेरो मुई दिनों कबड़ ठे मा बाप योले जो लूचिंग दो अचिंग प्योजी ना का चलो पिन्ये तिया अचिंग को प्योजी ना महो पे ने तू ये प्यू मुचे प्योजी ना भाले जो प्याये सेडो को ट्वीरे खामा तू ये चिंचें प्य� हालेलुया तेरे को चुनो को आप ऐसे ने तेरे यंत्र रेट वाले सोये मने ने अच्छे इनको खाएं बिरो तेरे सेप्या मने ने हालेलुया तेरे सोये पुपान जिने तेरे नाजोगा रेट वाले सोये पुपान मने ने प्याने अच्छे यू प्याने सही डॉट टू पुपे तेरे चोजा बा हालेलुया तेरे प्याने अच्छे अटका प्याने अच्छे यूबे यूरे प्याने तेरे प्योशुएं जिन्हें यावला मापिते, आउमिएं जिन्हें यावला मापिते, नाउसो ते यंदुने पिले, तें तें से मापिते, ऐ प्यागा, हालेलुया, नाउसो यंदुने मत प्याद किंगा, ऐ यंदुरे ने मतिं, ओ बलुप्यों मत मतिं तें से बुसुएं दामा, ते यंदुरे को पैशापी मापिते, नाउसो यंदुरे को प्याग मत पैशापी ताजा ऐ बेदनारे ती ऐ के बेदनारे ट्रे सोने सोये नेबु महोबु वने चिकोए नेबु महोबु असीम पीएमओ पामातिंगा चिकोए नेबु महोबु ती यंदुरे चाऊ ती गो मनालो टाइकाई ने यंदुरे चाऊ ती असीम पीएमओ नेबु महोबे ने अटैक प्यादा के ने ती असीम पीएमओ बे चोजा बा हालेलुया प्यामियम माउ डॉट हेमा टोवे बा प्याने अच्छे युवा प्याने ती असीम पीएमओ से या आलोंगा असीम पीएमओ पीने खुना प्यार दलो प्याने ते असेंबी बेजुए ते यंदुरे ने ते मुट्टें टेंसे मापिये यंदुरे ने मुट्टें टेंसे बोसुए ते यंदुरे को पैशापे लाई पैशापे मापिये ना उसो यंदुरे को म पैशापे बोसुए ऐ यंदु ने वेजो काउंटर तावे काउंटर निया को प्याद के आशुए मापिये हालेलुया हालेलुया ते दावुए तता तू प्याने असेंबी ने रे अच्छा प्याये सही डॉगो ट्वीनी डॉग दो पिते ट्वेचाऊ तेरे प्याता केंगले
ော်ထဲမှာပဲသူ့ကိုထားတာမဟုတ်ဘူးတိုးတွေတဲ့ကြားထဲမှာပဲသူ့ကိုထားတာမဟုတ်ဘူးသူ့ရဲ့ညီကိုမောင်နှမတွေကြားမှာသူ့ကိုမနာလိုတဲ့သူတွေသူ့ကိုအမြဲတိုက်ခိုက်တဲ့သူတွေသူ့ကိုမယုံကြည်တဲ့သူတွေကြားမှာဖခင်အကြိုက်မထောက်အဲ့ဒီညီကိုတွေကြားထဲမှာအဝေးဆုံးတာရွေ့ကောင်းတဲ့အနေအရာကိုဖခင်ကရွှေ့ပေးတာဟာလေလုယာအဲ့လောက်ကောင်းမြတ်တဲ့ဖခင်ရှင်ဖြစ်ပါတယ်အာမင်ฮาเลลูยาဒါကြောင့်ဒီနှုတ်ကပတ်တော်နဲ့ခွန်အားပေးခြင်းနဲ့ဒါကြောင့်ကျွန်တော်ဖခင်နဲ့အချင်းယူရအောင်ဖခင်နဲ့တွားရအောင်ဖခင်နဲ့အစဉ်ပြေဖို့ရန်အတွက်နံပါတ်1ကျွန်တော်စူးစမ်းရအောင်ပြင်ဆင်ရအောင်တို့အရာကတဲ့တတာကိုပြောင်းလဲစေမှာဖြစ်တယ်ဒါကြောင့်ကျွန်တော်ဒီခွန်အားပေးခြင်းနဲ့အရာကဘာလဲဆိုဒီနှစ်ချက်အားဖြင့်ဒီမိဝမ်းထဲမှာခြေမစွန့်တော့သူခြေမစွန့်စွန့်တော့သူအားဖြင့်သင်ဘာဖြစ်ခဲ့တယ်လဲဘလို့အချင်းနေရှိခဲ့တယ်လဲအဲ့ဒီအရာထက်တင်ပယ်နေရမှာရှိတယ်လဲဘလို့အချင်းနေချင်းနေပဲရှိနေပါစေမျက်မှောက်တော်ထဲမှာအမြဲတမ်းရှိနေတော်သူဖြစ်ပါစေမျက်မှောက်တော်ထဲမှာအချင်းယူတော်သူဖြစ်ပါစေဖခင်နဲ့အချင်းယူတော်သူဖြစ်ပါစေဟာလေလုယာထိုအရာကတင်ဘဝကိုပြောင်းလဲစေမှာဖြစ်တယ်ပြီးတော့အဲ့ဒီချင်းနေထဲကနေတင်ဖခင်နဲ့အချင်းယူတော်သူဒါဝိကဲတော်ဖြစ်ပါစေဟာလေလုယာအဲ့လိုဆိုဖခင်တခင်ကတင်ကိုအမြင့်ဆုံးမှာဒီကနေ့ရှင်ဘုရင်ဘသူမှပြစီလို့မရဘူးဘသူမှတားစီလို့မရဘူးဘသူမှဟိုရှုတ်ချလို့မရနိုင်လောက်တဲ့အထိဘုရားတိကအမြင့်ဆုံးတင့်ကိုချီးမြှောက်မှာဖြစ်တယ်ဟာလေလုယာနောက်ဆုံးကြံပိုက်ကိုဖတ်ပြီးတော့အဲ့ဒါနဲ့ကျွန်တော်ဒီကုန်ချုပ်ချင်ပါတယ်တုတ်တန်ချန်ခန်းကြီး၈အခန်းငယ်34တုတ်တန်အခန်းကြီး၈အခန်းငယ်34ငါစကားကိုကြား၍ငါတကားနာမှာနေတိုင်းစောင့်လျက်တကတိုင်းနာမှာမျောလင့်လျက်နေတော်သူသည်မင်္ဂလာရှိ၏နောက်တစ်ခါပြန်ဖတ်ခြင်းတယ်ငါစကားကိုကြား၍ငါတကားနာမှာနေတိုင်းစောင့်လျက်တကတိုင်းနာမှာမျောလင့်လျက်နေတော်သူသည်မင်္ဂလာရှိ၏ဒီကနေ့ဖခင်ရဲ့စကားကိုသင်ကြားပြီးတော့ဖခင်ကိုမျောလင့်ပြီးတော့ဖခင်ရဲ့အဲ့ဒီတကားနာမှာကိုရောကျွန်တော်ကိုစကားပြောပါကတော့ကျွန်ုပ်ကိုပြန်ပြပါဖွင့်ပြပါဖျားကိုနေရတိုင်းမှာမျောလင့်တော့အတ္တတာအပြင်တင်ရှောက်လန်းဖို့ရန်အတွက်အမတားမှရေးကြည့်တာဖြစ်တယ်ထိုကဲ့သို့ဖျားနဲ့အတူတင်ရှောက်လန်းပြီဆိုရင်ဒီကနေ့တင်ဟာဖျားသခင်ရှေ့မှာမင်္ဂလာနဲ့ပြည့်ဝတော်သူကောင်းကြီးခံစားတော်သူဖြစ်မှာဖြစ်တယ်အမိဝန်တွင်ကပင်ချေမစွမ်းတော်သူကတကားနာမှာဖျားကိုမျောလင့်တယ်လူတွေစီကသူတောင်းရတာလဲသူငင်းငွေ့နေပြီဒါကြောင့်သူဖခင်ကိုမျောလင့်တယ်တကားနာမှာဖခင်ကိုမျောလင့်တဲ့အခါမှာမျောလင့်လျက်စောင့်နေတဲ့အခါမှာတခါလေစောင့်ဆိုင်တဲ့အချိန်ကကြာကောင်းကြာလိမ့်မယ်ချက်ချင်းမဖြစ်လာရလေမဖြစ်လာတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်စိတ်တမကြနဲ့စောင့်ပါဟာလေလုယာဖခင်ကိုစောင့်ပါဖခင်ရဲ့အတန်ကိုနားထောင်ပါဖခင်ကတင့်ကိုဘာဖွင့်ပြတယ်လဲဖခင်ကတင့်ကိုဘာပြောတယ်လဲအမြဲတမ်းနားစွန့်ထားပါဖခင်ကိုမျောလင့်လျက်နေပါဒီကနေ့အချိန်တန်တဲ့အခါမှာသင်အတွက်အကောင်းဆုံးသောလမ်းကိုပြရကဖွင့်ပြင်ဆင်ပေးမှာဖြစ်တယ်။ချိန်မစွန့်တော့ချိန်မစွန့်တော့သူဘဝကနေဒီကနေ့ကျမ်းမာတော့သူအောင်မြင်တော့သူဖခင်ကိုအားရပါရချိန်မကိုကွယ်ခွင့်ရတော့သူအဖြစ်ဖခင်တကယ်ကကောင်းချီးပေးမှာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ဒီကနေ့ဖခင်ကသင်ရဲ့အချိန်တွေကိုပြောင်းလဲစေခြင်းပြောင်းလဲပေးခြင်းနဲ့သင်ရဲ့ရှိတဲ့နေရာကိုဖခင်တကယ်ကသင်ရဲ့အချိန်တွေကိုရွှေ့ပေးခြင်းနဲ့ပြောင်းလဲပေးခြင်းနဲ့ဒီကနေ့တင်ရရှိတဲ့နေရာမှန်ကန်ပါစေမျက်မှောက်တော်ထဲမှာရှိတော်သူဖခင်နဲ့အချင်းယူတော်သူဖြစ်ပါစေဟာလေလုယာဒီတရားဒီနှုတ်ကပတ်တော်နဲ့အားလုံးကိုခွန်အားပေးခြင်းပါတယ်ရောက်စီတိုင်းပေါ်မှာဖခင်ရှင်ကောင်းချီးပေးပါစေ